ချင်းပြည်နယ်တန်တလန်ဟာခါမတူပီမြို့တွေကိုပြီးခဲ့တဲ့ရက်ပိုင်းတွင်စစ်ကောင်စီကအကြမ်းဖက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်မြို့ကန်တွေဟာဘေးလွတ်ရာကိုရှောင်နေကြရပါတယ်။စက်တင်ဘာ25ရက်နေ့မှာတော့စစ်ကောင်စီကချင်းပြည်နယ်ကိုအချိန်နှစ်ပတ်အတွင်းစစ်ရေးအရာအပြတ်ချိန်မုံးမယ်ဆိုတဲ့သတင်းစကားထွက်ပေါ်ခဲ့ပါတယ်။စက်တင်ဘာ25ရက်နေ့နဲ့26ရက်နေ့တွေမှာချင်းပြည်နယ်တွင်တိုက်ပွဲတွေအနည်းငယ်ပြန်ငြိမ်သက်သွားပေမဲ့ကောင်းသောငြိမ်သက်ခြင်းတော့မဟုတ်ဘူးလို့မင်းသက် CDF တာဝန်ရှိသူကပြောပါတယ်။စစ်ကောင်စီတပ်တွေနဲ့ CDF တွေအပြန်အလှန်စောင့်ကြည့်နေကြပြီးအချိန်မရွေးတိုက်ပွဲဖြစ်နိုင်တဲ့အခြေအနေဖြစ်ပါတယ်။စစ်ကောင်စီဘက်ကလှုပ်ရှားမှုတွေကိုစောင့်ကြည့်နေပြီး CDF ကအသင့်ပြင်ထားတယ်လို့ဆိုပါတယ်။အပြစ်ပြချင်မှုမယ်ဆိုရင်တော့နေဒီဖက်ကို CDF တွေရှုံးမှုထားတဲ့နေဒီဖက်ကိုစဉ်းလာမှာပဲပေါ့နော်။အဲဒီစဉ်းလာတဲ့အခါကျရင်ဘယ်လိုပြရမှာပေါ့လေ။ဘယ်လိုမျိုးချိန်မုံတဲ့ဘယ်လိုသူ့ဘက်ကိုဆက်ကျင်စီနာတော့ရှိမှာပဲပေါ့နော်။ဒါပေမဲ့တကယ်လို့ဆင်းလာတယ်ဆင်းလာတဲ့ခါကျမှပြေးကြတာပေါ့ဆိုတဲ့သဘောမျိုးနဲ့ကြည့်ရပါစက်တင်ဘာ18ရက်နေ့စစ်ကောင်စီရဲ့အကြမ်းဖက်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်စက်တင်ဘာ20ရက်နေ့မှာထန်တလန်မြို့ကန်တွေဟာမြို့လုံးကျွတ်ထွက်ပြေးတင်းရှောင်ခဲ့ရပါတယ်။ဟာခါမြို့ကိုလည်းစက်တင်ဘာ19ရက်နေ့ညမှာစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်အကြမ်းဖက်ခဲ့တာကြောင့်မြို့ကန်တချို့ဟာနေအိမ်ဆုံးခွာထွက်ပြေးနေရပါတယ်။စက်တင်ဘာ24ရက်နေ့မှာတော့မတူပီမြို့ကိုစစ်ကောင်စီကဝင်ရောက်အကြမ်းဖက်ခဲ့ပြီးပြည်သူတချို့ကိုဖမ်းဆီးတာတွေပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကချင်းပြည်နယ်ဟာခါမြို့ကလွယ်ပြီးကျန်တဲ့ရှင်းမြို့နယ်စလုံးကိုအင်တာနက်တွေဖြတ်တောက်ထားပါတယ်။အင်တာနက်နဲ့ဖုန်းလိုင်းပြတ်တောက်မှုတွေကြောင့်ချင်းပြည်နယ်ထဲမှာဗန်စနစ်နဲ့ငွေလွှဲလုပ်ငန်းတွေအားလုံးရပ်ဆိုင်ကုန်ပြီးပြည်သူတွေငွေသားရဖို့လည်းအခက်အခဲရှိနေပါတယ်။ချင်းပြည်နယ်ကိုစစ်အရာနှစ်ပတ်အတွင်းချိန်မုံးမယ်ဆိုတဲ့သတင်းစကားဟာစစ်ကောင်စီကချင်းလူမျိုးတွေအားလုံးကိုတတ်ဖြတ်မယ်လို့ချင်းချောက်တာဖြစ်တယ်လို့ချင်းပြည်နယ်ဒေသခံနိုင်ငံရေးသမားတယောက်ကပြောပါတယ်။ဒီဆုံးတော့ရဲ့ဆိုရင်သူတွေကနေတာပေါ့နော်စစ်တပ်ကပူပြီးအာတည်တဲ့သူများရကိုအဲ့ဒါကြောင့်နှစ်ပတ်ဒီအမိဖြစ်မယ်ဆိုတဲ့ဟာတော့ပြည်သူတွေကိုအားလုံးတက်မယ်ဆိုတဲ့ပုံစံနဲ့ပဲချိန်ချောက်တာနဲ့အတူတူပါပဲဘောနော်တန်တလန်မြို့နဲ့ဟာခါမြို့မှာစစ်ပေးဆောင်ပြည်သူ2000ကျော်ရှိနေပြီးဒုက္ခသည်စခန်းတွေဖွင့်မှုစီစဉ်နေတယ်လို့ချင်းနှစ်ချင်းခရိယံအဖွဲ့ချုပ်ဥက္ကဋ္ဌကအကြေပြုထားပါတယ်မင်းတပ်မြို့ကိုတော့စစ်ကောင်စီကဂျွန်လဆန်းမှာအကြမ်းဖက်တိုက်ခိုက်ခဲ့တာကြောင့်တောင်းနဲ့ချီတဲ့ပြည်သူတွေဟာစစ်ပေးဆောင်ခဲ့ရပါတယ်မင်းတပ်ပြည်သူတွေကို UNHCR ကအကူအညီပေးဖို့ကြိုးစားခဲ့ပေမဲ့စစ်ကောင်စီကကန့်သတ်ခဲ့တာကြောင့်ပြည်သူတွေဟာအကူအညီတွေကိုမရခဲ့ပါဘူး။ချင်းပြည်နယ်မှာစစ်ရေးကိုအခြေခံပြီးဖြစ်နေတဲ့အခက်အခဲတွေကိုဖြေရှင်းဖို့ကြိုးစားပြီးနီးလန်းရှာနေတယ်လို့ CDF တွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။